မယ်ရွဲဒုက္ခတွေဟာဘုံခုနှစ်ဆင့်မယ်ရွဲဒဏ်ရာတွေဟာဘုံခုနှစ်ဆင့်မယ်ရွဲမငိမ့်သောမိဟာနှစ်ကာလများစွာကြာပြုပြင်လို့မဆုံးနိုင်မဲ့နယ်ပယ်ကြီးတစ်ခုလိုအမောင်ခေတ်ထဲကနေရုံမထွက်နိုင်သေးပါဘူးပရီးမီယာလိချန်ပီယံစုဆိုတာမယ်ယူအတွက်အိမ်မက်လူဖြစ်သွားခဲ့ပါပြီ2013ခုနှစ်နောက်ပိုင်းပရီးမီယာလိမှာမယ်ယူချန်ပီယံမဖြစ်တော့ပါဘူးချန်ပီယံစုနဲ့အနည်းဆုံးနေရာဖြစ်တဲ့ဒုတိယနေရာကိုတော့မယ်ယူနှစ်ခါလားပဲရောက်ခဲ့တာပါမယ်ယူကအထက်ကြီးပြက်ပွားမှာတန်မိုးဆွဲနေခဲ့ပါတယ်ပြီးခဲ့တဲ့ရာသီကဆိုရင်တန်းစင်းစုံအနီးရုံးကန်ခဲ့ရတယ်လက်ရှိရာသီမှာမယ်ယူကအခြေအနေမဆိုးလာဘူးဆိုပေမဲ့ဘာစုဖလားမျှော်လင့်ချက်မှမရှိပါဘူးအခုချိန်မှာပရီးမီယာလိအမှတ်ပေးစရာအဆင့်6နေရာရောက်နေပေမဲ့ဘာမှအထင်ကြီးစရာလည်းမရှိသေးပါဘူးအနုတော်မှာလူချိုးဖြစ်နေတာပါမယ်ယူသားတကယ်ဆွမ်းထက်တယ်ဆိုရင်ပရီးမီယာလိ Top 4 စီးရင်နဲ့ဝင်သင့်နေပါပြီဒါပေမဲ့မယ်ယူကနိုင်တဲ့ပွဲတွေကိုမနိုင်ဘူးမရှုံးတဲ့ပွဲတွေကိုရှုံးတယ် Old Trafford အစင်လာကလည်းရစရာမရှိတော့ပါဘူးနောက်ဆုံးကစားထားတဲ့ Old Trafford ပွဲမှာလည်းမယ်ယူကတန်းပြန်ဆင်းရမယ့်ဂိမ်းဆိုင်နေတဲ့ Wolves ကိုအနိုင်မကစားနိုင်ပဲတည်ကြခဲ့ပါတယ် Wolves တင်ကလက်ရှိရာသီပရီးမီယာလိမှာ7ပွဲဆက်ရှုံးထားပြီးရမှတ်2မှတ်သာရထားတဲ့အသင်းပါအခုမယ်ယူနဲ့တွေ့မှာ Wolves ကဓမတ်ပြန်ရပြီးရှုံးပွဲဆက်နေတာရက်တက်နိုင်ခဲ့တာဖြစ်ပါတယ်မယ်ယူတင်ပရိသတ်တွေကသူတို့အသင်းကိုအတော်လေးစိတ်ပြတ်ခဲ့ပါတယ်တိုက်စစ်ဆင်ဖို့တစ်ချိန်လုံးအော်ဟစ်နေပြီးအားမလို့အားမရဖြစ်ခဲ့ကြတာပါပွဲပြီးမှလည်းမယ်ယူတင်ပရိသတ်တွေကသူတို့အသင်းကိုလှောင်ပြောင်ခဲ့ကြပါတယ်မယ်ယူပရိသတ်တွေကတိုက်စစ်ဆင်ဖို့တောင်းဆိုနေကြပေမဲ့မယ်ယူကတိုက်စစ်ဆင်ကစားမဲ့သူမရှိခဲ့ပါဘူးမီဆန်မောင်းနဲ့ဘရူနိုဖာနက်ဒက်စ်ကဒဏ်ရာရနေပြီးအဘူမိုနဲ့အာမတ်ဒီယာလိုကလည်းအာဖရိကဖလားသွားကစားနေရလို့မယ်ယူတိုက်စစ်ကတန်ကြီးတက်နေခဲ့ရတာပါကိုညာနဲ့ဆက်စကိုကသုံးစားမရပဲဇက်စီကလည်းကန်ကောင်းလို့တကူးသွင်းနိုင်တာကလွဲပြီးဘာမှထူးထူးခြားခြားလုံးမပြနိုင်ပါဘူးဒီလိုနဲ့ပဲမယ်ယူရဲ့ဒုက္ခတွေဟာဘုံခုနှစ်ဆင့်ဖြစ်နေပါတယ်မယ်ယူရဲ့ဒဏ်ရာတွေဟာဘုံခုနှစ်ဆင့်ဖြစ်နေတာပါပဲM9 Sport မှာတင်ဆက်ပါတယ်ဘုံနဲ့ပတ်သက်ပြီးစိတ်ဝင်စားကြကောင်းတဲ့အကြောင်းအရာတွေကိုစူးစမ်းတင်ဆက်ပေးနေတဲ့ကျွန်တော်တို့ page ကို like and follow လုပ်ပြီးတော့အားပေးဖို့လည်းမမေ့ပါနဲ့လို့အားလုံးပဲရှင်လန်းချမ်းမြေ့ကြပါသည်ခင်ဗျာ